အားလုံးပဲမင်္ဂလာပါခင်ဗျာ။အဲတော့ကျွန်တော်တို့ဒီနေ့အားလုံးပဲဒီစနေနေ့ညကျွန်တော်ပရီးမီယာလိအင်္ဂလိပ်ပရီးမီယာလိဘောလုံးပြိုင်ပွဲရဲ့ဒါကျွန်တော်ည9နာရီပေါ့နော်။အဲကျွန်တော်မြန်မာနိုင်ငံရဲ့စံတော်ချိန်ည9နာရီမှာကန်သွားတဲ့ပွဲမှာတော့ကျွန်တော်တို့အားလုံးမြင်ကြတဲ့အတိုင်းပဲကျွန်တော်အာဆန်အသင်းကနေပြီးတော့ကျွန်တော်တို့ဒါခရစ်စတယ်ပဲလစ်အသင်းကိုကျွန်တော်တို့5939ပေါ့နော်50နဲ့သူတို့ဒါဂိုးအပြတ်အသတ်နဲ့နိုင်သွားတယ်ပေါ့အဲ့တော့အာစနယ်ကလည်းဒါသူတို့မှာကဒီ title race အတွက်ကိုသူတို့မှာကဒါဟိုရလူရခင်ဖြစ်ခဲ့တဲ့ရာသီရဲ့ခြေချော်မှုကိုသူတို့ဒါပြန်ပြီးတော့ဒါ comeback ပြန်လာတဲ့သဘောရှိတာပေါ့နော်ပြီးခဲ့တဲ့နှစ်တည်းကလည်းသူအဲ့လိုပဲခြေချော်ခဲ့တဲ့အတွက်ကြောင့်သူ title ကိုဟိုဆွတ်လွတ်ခဲ့ရတယ်ပေါ့နော်ဒီနေ့မှလည်းအဲ့လိုမျိုးလေးတွေသူရင်းရံသွားတယ်ဒါပေမဲ့လည်းအကောင်းဆုံးပြန်လာတဲ့ပုံစံနဲ့သူပြန်လာခဲ့တယ်ပေါ့နော်အင်ကွေးမှာသူတို့ Crystal Palace ဆို၅ခု၃ညနဲ့သူတို့အနိုင်ယူသွားတယ်ပေါ့အဲ့တော့ Arsenal လည်းသူ့အလုပ်သူလုပ်သွားပါပြီအဲ့တော့ကျွန်တော်တို့ဘယ်လိုဖြစ်လဲဆို Arsenal က22ပွဲကံပြီးတော့ကျွန်တော်ရမက်တတိယနေရာကိုရောက်လာပြီပေါ့နော်ကျွန်တော်တို့ထဲတော့တပွဲတော့ပိုကံထားတာပေါ့ဒါပေမဲ့လည်း Manchester City ကတပွဲရော့ကံပြီးတော့ Arsenal နဲ့အမှတ်တူနေပေါ့နော်43ကျွန်တော်က45ဆိုတော့နမကွာတယ်အဲ့တော့ကျွန်တော်တို့မနေ့ပြန်ကံပွဲတော်တော်ရေးကြည့်ပါတယ်ကျွန်တော်ရေးကြည့်ရဲဆိုတော့ကျွန်တော်ဘုံမောက်အတင်ကိုအဝေးကောင်းမှာကျွန်တော်တော့ကံရအောင်မယ်အဲ့တော့ Manchester City လည်း comeback အနေနဲ့ပြန်လာတဲ့သဘောရှိသလိုမျိုး Arsenal အတင်လည်း comeback အနေနဲ့ in big အပြည့်ပြန်လာတဲ့အခြေအနေတခုကိုကျွန်တော်တွေ့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ Liverpool ဘာလုပ်မလဲပေါ့နော်ကျွန်တော် Liverpool ကလုံးဝဟိုဘယ်လိုကောင်းမလဲဟိုဒီဘောမောင်းတဲ့ပွဲမှာမှားယွင်းလို့မရဘူးဗျာမှားယွင်းတယ်ဆိုတာဘယ်လိုကောင်းလဲလိုအပ်ချက်ရှိလို့မရဘူးဘောနော်ကျွန်တော်ဆိုလို့စင်တာတေချလို့မရပါဘူးတေချတာနဲ့ကျွန်တော်တို့ကဒီဟိုဘာလဲဖိတ်ဆုံးကဥဆောင်နေတဲ့အခြေအနေတစ်ခုကိုနောက်တစ်ပွဲ Manchester City အနိုင်ရသွားတာနဲ့ကျွန်တော်လွှဲပေးလိုက်ရမှာဖြစ်ပါတယ် Arsenal ကတော့တပွဲရော့ထားတယ်ဆိုပေမဲ့လည်းကျွန်တော်တို့အမှတ်ကွာဟာချက်ကဟိုညီတူသွားနိုင်ပြီးတော့ဒါကျွန်တော် goal score နဲ့ပဲဟိုဟိုအဆင့်1နဲ့3ကိုပြန်ပြီးတော့ဟိုတက်မှတ်ရတဲ့ဒါတစ်ခုဖြစ်သွားနိုင်ပါအဲ့တော့ကျွန်တော်တို့အသင်းကမနေ့ပြန်ဘုံမောင်းတဲ့ပွဲဟာကျွန်တော်အသင်းကြီးဟိုတကယ်ကိုတကယ်ဟိုထိတ်တန်းအသင်းအချင်းချင်းတွေ့ရပွဲလိုမျိုးကိုကျွန်တော်အားအင်ပြအားပြနဲ့အားထည့်ပြီးအားလုံးစုဆိုင်မှုအပြည့်နဲ့ကစားမှရမယ်ပွဲဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ဘုံမောင်းအသင်းကိုကျွန်တော်ဘယ်လိုရင်ဆိုင်ရမလဲအဝေးခွင်းလည်းဖြစ်တယ်မော်ဆာလာကလည်းမပါနိုင်သေးဘူးကျွန်တော်တို့အသင်းမှာဒါ defensive midfield line မှာတဖြည်းဖြည်းသားကျလာတဲ့အန်တိုလည်းမပါနိုင်သေးဘူးနိုင်ငံဘွဲတွေရှိတဲ့အတွက်ကြောင့်အဲ့ဒီအတွက်ကြောင့်နောက်ပြီးတော့ကျွန်တော်တို့ဒါကျွန်တော်တို့ဒါကျွန်တော်တို့ left wing right wing က2ယောက်လုံးလည်းမပါနိုင်သေးဘူးเนาะ Robertson နဲ့ကျွန်တော် Arnold လည်းမပါနိုင်သေးဘူးအဲ့တော့ကျွန်တော်တို့ဒါကကျွန်တော်ယုံကြည်ပါတယ်ဒါပေမဲ့မပါနိုင်သေးဘူးဆိုပေမဲ့ first line map ကကစားသမားတော်တော်များများမပါနိုင်သေးဘူးဆိုပေမဲ့လည်းကျွန်တော်တို့အသင်းရဲ့ဒါ second line app ကနောက်ပြီးတော့တကယ်ကို reserve ဟိုပေါ့နော်ဟိုအားကစားသမားတွေဟိုကလည်းကျွန်တော်တို့ဟိုခြေအစင်တန်းတစ်ခုနဲ့ဟိုအစင်ပြေတဲ့ကစားသမားတွေဖြစ်ပါတယ်အဲ့တော့သူတို့အစင်ပြေကြောင်းလည်းရှိရပွဲတွေမှာသူတို့တက်သေးပြပြီးပြီအဲ့တော့ဒီပွဲမှာအအောင်စူးစိုက်မှုပို့ပြီးပြင်းထန်ထန်နဲ့ဟိုကစားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ပြောရရလို့လို့တော့မရဘူးခင်ဗျနောက်ပြီးတော့ဘယ်လို type ပို့ဖြစ်လာလဲဆိုတော့ကျွန်တော် Liverpool ရဲ့ဟိုပေါ့နော်ဟိုကျွန်တော် Harta Lee အနေနဲ့အောင်ကျွန်တော်ဟိုဘက်ပြီးခဲ့တဲ့နှစ်တည်းရောဒီဘက်ဟိုဒီဘက်နှစ်ဦးပိုင်းနေမှာပေါ့ကျွန်တော် fan နေစားတော့ပြောကြရတဲ့စကားလေးရှိတယ်ဘာလဲဆိုတော့ Liverpool ကတယောက်တစ်ဖက်ပြိုင်ဖက်အသင်းကတယောက်ထွက်သွားတာပဲဖြစ်တယောက်ရောက်သွားတယ်ဖြစ်အဲ့ဒါဆိုသူတို့က goal ဆက်မသွင်းကြတော့ဘူးလေဘောလုံးကအနောက်မှာပဲဟိုပတ်ပေးလိုက်ဒီဘက်ပေးလိုက်နဲ့ဟိုအချိန်လေးကိုဝေးစပြအောင်လုပ်နေတာလားအချင်းကုံအောင်လုပ်နေတာလားဟိုဘောလုံးကိုအဲ့လိုမျိုးလူဆိုအောင်မထိမှဆိုလို့ပဲဟိုပတ်ပြီးတော့အဲ့လိုခွေးယူပေးလို့မျိုးပေးနေသလားတော့မသိဘူးအဲ့လိုမျိုးဟိုကျွန်တော်တို့ဟာတာလေးလုတ်ဖြစ်ခဲ့ကြသေးတယ်တစ်ဖက်ပြိုင်ပွဲအသင်းကတယောက်များရော့သွားလို့လီဗာပူးကဂိုးတွေဇက်တိုက်များဟိုဘယ်လိုခေါ်မလဲလူအသားနဲ့ဖိသွင်းလို့များမထင်းလိုက်နဲ့သူကမသွင်းတော့တဲ့အပြင်သူကအမှဘောလုံးကိုချောက်တဲကင်ပြီးတော့ဟိုနောက်ထဲနေဘောလုံးကိုပေးကစားနေတဲ့စားကွက်မျိုးကြီးတွေသူလှုပ်လေးလှုပ်တာရှိခဲ့တယ်ပေါ့နော်အဲ့တော့ဒီဘက်ဘိုင်းမှာလည်းကျွန်တော်ကအဲ့ဒါကိုမကြိုက်တော့ဘောလုံးဘွဲတပွဲဆိုတာကျွန်တော်တို့က
ကိုယ်သွင်းမှအနိုင်ရတာဘူးဗျာနော်ကိုမသွင်းမနိုင်ဘူးလေဒါရှင်းတာပဲကိုမသွင်းဘူးဆိုရင်နှစ်ဖက်လုံးမသွင်းတော့တည်ပြီပေါ့နှစ်ဖက်လုံးကိုသွင်းရင်တော့ဒါဟိုနိုင်ခြင်းစိတ်နဲ့ကစားကြတာပေါ့နော်သူနှစ်ဖက်လုံးကိုသွင်းရင်လည်းတည်ပြီပါပဲဟို level ဟိုပေါ့2ကရင်ကို2 red 2 1တည်ပြီပါပဲအဲ့တော့ဟိုကိုသွင်းတာကိုကြည့်ချင်တာဆိုတာထက်အနိုင်ပွဲကိုလိုအပ်တာကိုနိုင်ပွဲရချင်တော့ကိုသွင်းရမှာပဲလေတစ်ဖက်ကပြန်ခြေပတာတော့သူ့အလုပ်ပေါ့ပြန်စီပွားလို့ draw ဖြစ်သွားတော့သူ့အလုပ်ပေါ့ကိုကတော့ကိုသွင်းမဲ့တောင်းလဲကိုမရှိဘူးဘောလုံးပွဲတစ်ပွဲကိုကိုင်းထဲဝင်လာပြီဆိုတော့ကိုသွင်းဖို့ဝင်လာကြတော့အဲ့တော့ဟိုကျွန်တော်ပြောခဲ့သလိုပေါ့ဟိုတစ်ဖက်အသင်းတယောက်ယော့သွားတာပဲဖြစ်ဖြစ်တယောက်မယော့သွားတာပဲဖြစ်ဖြစ်ကျွန်တော်တင်တခါလေကြားလို့ရှိရင်အဘာလို့မှန်းလဲမသိဘူးနောက်ထဲမှာပဲပြီးယူလုပ်ပြီးပတ်စင်ကြီးလုပ်တယ်အချိန်မျိုးမလိုအပ်ဘဲနဲ့ကုံအောင်နေလုပ်တယ်တကယ်ဟိုပေါ့အဲ့လိုလုပ်နေတဲ့ဈားထဲမှာမှဟိုဘယ်လိုခေါ်မလဲတစ်ဖက်အသင်းကဟိုလုံးဝဟို surprise လုပ်ပြီးတော့ deign ဆိုတလုံးကောက်သွင်းလိုက်လို့ရှိရင်အဲ့ဆက်မှပြာခတ်တော့တာအဲ့ဆက်မှပြာခတ်တဲ့အချိန်မှာသူတို့အတွက်စေးမမီတော့ဘယ်လိုဖြစ်လဲဆိုတော့ဟိုစေးမမီနိုင်တဲ့အချိန်မျိုးဖြစ်သွားတာပေါ့နော်ဘယ်လိုဖြစ်လဲဆိုတော့တကယ့်ဟိုအချိန်ကုန်ကန်နည်းအချိန်မျိုး injury time အချိန်မျိုးတစ်ဖက်အသင်းကအဲ့လိုသွင်းပြီးသူတို့ပိတ်ရင်ပိတ်ပလိုက်တော့လေအဲ့လိုပိတ်လိုက်ပြန်တော့လေကျွန်တော်အသင်းက player တွေကဘာဟိုလုတ်တက်ဟိုပေါ့အကျဉ်းချက်တွေကဖောက်ထွက်ဖို့သူတို့နည်းနည်းလေးအခက်ခဲရှိတယ်အခက်ခဲရှိတယ်ပေါ့နော်အဲ့လိုမျိုးပေါ့ဟိုအနောက်မှာလုံးဝပိတ်ဆော့လိုက်တဲ့အသင်းမျိုးနဲ့တွေ့လို့ရှိရင်ကျွန်တော်တို့ဂိုးရဖို့တော့ခက်တယ်အဲ့ဂိုးရဖို့လွယ်နေတဲ့အချိန်ကျတော့လေသွင်းလားဆိုတော့တခါလေးကျရင်ကျွန်တော်တို့အသင်းကမသွင်းဘူးအဲ့ဒါလေးတော့ကျွန်တော်နည်းနည်းလေးစိုးရိမ်တယ်အဲ့တော့ဘာလို့ဂိုးကိုစိုးရိမ်လဲလို့ကျွန်တော်ပြောရလဲဆိုရင်အခုအစားဆို Manchester City နဲ့ကျွန်တော်တို့ဟိုပေါ့နော် Arsenal နဲ့ကအမှတ်တူတယ် Arsenal တပွဲတာနေရတပွဲပိုကန်ထားတော့မှန်တယ်အမှတ်တူတယ်ဒါပေမဲ့အဲဒီဂိုးရလက်ပေါ့နော်ဂိုး score Manchester City ကပိုများနေလို့အတွင်းကိုပိုများနေလို့အပေါ်ရောက်နေရလေအဲ့တော့ကျွန်တော်တို့3သိန်း4သိန်းပေါ့နော်တကယ်ကိုအမှတ်တရ type ဖြစ်လာပြီအရန်ကိုကြက်တဲတဲနဲ့ကတိကသက်တွေတူနေကြပြီဒါမှမဟုတ်လေအဲ့လိုဟိုဘယ်လိုခေါ်မလဲအမှတ်တရအဲ့လိုဘယ်လိုခေါ်မလဲပေါ်အောက်စီဖို့အရာမှာအမှတ်တရသိန်းနဲ့သိန်းတူနေကြတဲ့ဂိုးအရေးအတွက်နဲ့ဆုံးဖြတ်ကြမှာလေအဲ့ရှင်ညာကျွန်တော်ရှေ့မှာပဲများခဲ့တာလေအဲ့လိုမျိုးသွင်းနေလို့မသွင်းမခြင်းလို့လုတ်ခဲ့တာတွေကကျွန်တော်နောင်တရအများကြီးရဖို့ဂိမ်းမြင်တယ်အဲ့လိုအဲ့ဒါလေးကိုကျွန်တော်စိုးရင်တော့သွင်းလို့ရရင်သွင်းပေါ့ကျွန်တော်ဆိုလို့ကျွန်တော်သွင်းလို့ရရင်သွင်းပေါ့ဒါကျွန်တော်ဂိုးသွင်းဖို့ပဲဒီကွင်းထဲဝင်လာကြတာလေအဲ့တော့သွင်းလို့ရတာဒီခါလေးကျလည်းမသွင်းဘူးဟိုကျွန်တော်အဲ့ငမုန်းဆုံးကစားကောကတကယ်ပင်ပန်းနဲ့ဟိုးဝင်းနေကိုဆွဲပြေးသွားတယ်ဟိုးဝင်းနေရအောင်ကျွန်တော်ပြောတာ cross လို့ပေါ့ ဘောက်ချဲကို cross လို့ပေါ့ကို player မရှိလို့အနောက်ကိုပြန်ပြေးလိုက်တယ်ဆိုတာတဘာဝကျပေမဲ့ box ထဲမှာလည်း player 2ယောက်3ယောက်လောက်ကတကယ်ဘောလုံးနဲ့အတူမျိုးနေရာယူထားပြီးပြီဆိုတဲ့အချိန်မှာတော့ cross မလုပ်ဘဲနဲ့အနောက်ကိုပြန်ပြေးအဲ့အနောက်ကနေမှာကွင်းလေကိုပြေးကွင်းလေကနေမှာဂိုးသမားကိုပြန်ပြေးဂိုးသမားကနေမှာပြန်ပြေးဆိုကွင်းတစ်ခွင်းကိုကျွန်တော်တို့ advance တောင်းပြေးလိုက်ရတဲ့ energy တွေ ਨੇ energy တွေကုန်တာပေါ့ဗျာเนาะကျွန်တော်တို့ကစားသမားတွေကဟိုကိုတကယ်လို့ advance တောင်းပြေးရင်းနဲ့အဲ attacking လုံရင်းနဲ့ကျွန်တော်တို့ကန်လိုက်လို့ဂိုးပေါက်လွှဲသွားတာတော့ဂိုးသမားဖမ်းပြီးသွားတာဆိုတော့ဒါပြေးတာလေပြေးလဲပြေးရတယ်ဘောလုံးကြီးအရှိမဘာမှလည်း finishing လည်းမလုပ်လိုက်ရဘဲနဲ့ဟိုးနောက်ကဂိုးသမားစီပြန် passing ဖြစ်သွားတဲ့ကိစ္စတခုတော့ဟိုကိုယ်တိုင်လည်းကစားသမားဆိုလဲဒါမောတာပဲလေတော့တို့ waste ဖြစ်တာပေါ့ energy waste ဖြစ်တယ်လို့အဲ့လိုတော့ကျွန်တော်ခံစားခါးကြကျွန်တော်အဲ့ကစားခွက်လေးကိုစိုးရင်မိနေကျွန်တော်အသိအတွက်လေအဲ့လိုမျိုးဟိုတခါလေးကြကျွန်တော်တို့ဟိုဘက်ရာသီစာပိုင်းတော့ကျွန်တော်ဆူတောင်းမိရင်ဟောတစ်ဖက်အသိအတယောက်မရောပါစေနဲ့ပေါ့နော်တယောက်ရောတာနဲ့ကျွန်တော်အသိအကိုမသွင်းတော့ဘူးအီလေတွေလို့ပြီးတော့အမဟိုအနောက်ပြန်ပြေးလိုက်ဂိုးသမားပြန်ပြေးလိုက်နေတာဆရာကြီးလိုလိုပါလို့နဲ့သူတို့အဲ့လိုကစားကြတစ်ဖက်အသိအကိုပဲအားနာတယ်လိုလိုဘယ်လိုခေါ်မလဲအရင်က family ဖြစ်တယ်လို့အဲ့လိုမျိုးတွေကစားကြအဲ့လိုမျိုးကစားကြအဲ့တော့ကျွန်တော်ဆိုလိုချင်တာကအခုကတော့ကျွန်တော်တို့အနောက်မှာလုံးဝဟိုကျွန်တော်တို့လုံးဝ push လုပ်နေပါပြီเนาะ Manchester City နဲ့ Arsenal က push လုပ်နေပြီ goal score ရေလည်းသူရအောင်သွင်းထားကြတယ်เนาะတကယ်ကိုဒီကဲကို goal များများနဲ့ဟိုနိုင်ပွဲရအောင်ယူထားကြအနိုင်သုံးပွဲကျွန်တော်ဘောမောင်းတဲ့အပွဲမှာကျွန်တော်တည်ရကြလို့မရပါဘူးနိုင်မှောက်ဖြစ်ပါမယ်နိုင်တဲ့အပြင်ကျွန်တော် goal များများနိုင်လीကျွန်တော်တို့ပြပိုပြီးတော့ဟိုစိတ်ချရလीဖြစ်ပါလိမ့်မယ်ဒါလေးကိုတော့ကျွန်တော်တို့မြင်ပါတယ်ခင်ဗျအဲ့တော့ Arsenal နဲ့ Manchester City ကတော့သူ့လုပ်ကိုသူလှုပ်ပြီးတော့ campaign ပြန်လာနေပြီကျွန်တော်တို့လိုလိုပူကလည်းကိုလမ်းကြောင်းပေါ်မှာကိုလှုပ်ကိုကိုလှုပ်ပြီးတော့ဟိုဒီတိုင်းဟိုပေါ့တောက်တောက်တင်းတင်းနဲ့ရှေ့ဆက်သွားဖို့လိုပါတယ်ခင်အဲ့ဒါလေးကိုကျွန်တော်မနေ့ပြန်ကျွန်တော်ဘောင်းမောင်းနဲ့ Liverpool ပွဲမတိုင်ခင်ကျွန်တော်ဒါလေးကိုကျွန်တော် Liverpool အတွက်ကျွန်တော် Liverpool fan တွေအတွက်ကျွန်တော်ဘောလုံးပေးတဲ့အားလုံးအတွက်ကျွန်တော်အမြင်ဓာတ်လေးကိုပြောပြခြင်းဖြစ်ပါတယ်ခင်ဗျအားလုံးစိတ်ချမ်းသာကိုယ်ချမ်းသာကြပါစေ You will never walk alone